အားလုံးပဲမင်္ဂလာပါရှင်ချိုကိုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့ချက်စားမှလေးရတော့ဝတ်သားဖတ်တလက်ကြော်လေးပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုအားပေးကြပါအောင်နော်ဟုတ်ကဲ့အရင်ဦးဆုံးအိုးပူလာပြီဆိုရင်တော့ကျမစီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ကျမတုံးသေးသေးလေးတွေလှီးထားတယ်အရသာနယ်ထားတဲ့ဝတ်သားတွေထည့်ပါတယ်ရှင်အရသာကိုတော့စားရဲ့အချိုမှုတ်ကဲစနွင်းလေးရဲ့နယ်ထားပါတယ်နော်ဝတ်သားတွေတော့ကျမလိုင်းသားလေးတွေအသုံးပြုထားပါတယ်နော်ပြီးရင်တော့တေချာလေးပေါ့နော်ဝတ်သားလေးတွေကိုနည်းနည်းလေးရဲအောင်ပေါ့နော်အရောင်လေးပြောင်းလာအောင်လို့မှွေပေးပါမယ်ရှင်ပြီးသွားရင်တော့ကျမရေလေးဆက်ဆက်ထည့်ပါတယ်ရှင်။ဒါဆိုဝတ်သားလေးတွေကိုကျမနူးအောင်အတွက်ပေါ့နော်။တိတိလေးတွေတုံးထားတဲ့အတွက်ရေအများကြီးထည့်စရာလည်းမလိုပါဘူးရှင်။ပြီးရင်တော့အဖုံးလေးအုပ်ပြီးတော့နည်းနည်းလေးနူးအောင်တည်ပေးရပါမယ်ရှင်။အဖုံးပြန်ဖွင့်မယ်။ပြီးရင်ဟိုဘက်ဒီဘက်မှွေပေးရပါမယ်ရှင်။ပြီးသွားရင်တော့ကျမဒီလိုရေလေးခန့်အောင်ပေါ့နော်။တဖြည်းဖြည်းနဲ့ဝတ်သားလေးလည်းနူးအောင်ရေလေးလည်းခန်းအောင်တည်ရပါမယ်ရှင်အခုဆိုရင်တော့ရေလေးလည်းခန်းသွားတဲ့အတွက်ကျွန်မကြက်သွန်ဖြူအရင်ထည့်ပါတယ်ရှင်ကြက်သွန်ဖြူလေးတွေကိုရဲအောင်လို့နည်းနည်းလေးကြော်ပေးရပါမယ်နော်ဝတ်သားလေးတွေကိုမဆယ်ထားတော့ဘူးကျွန်မဟိုဘက်ဒီဘက်ဘီးလေးတွေမှာပုံထားလိုက်ပါတယ်ကြက်သွန်လေးတွေကိုရဲနေအောင်လို့ပေါ့နော်အရင်ဦးဆုံးကြော်ပေးရပါမယ်ရှင်ပြီးသွားရင်တော့ကျွန်မငရုတ်သီးအကျန်းဘတ်လို့လည်းခေါ်တယ်ပေါ့နော်ဖတ်တလက်လို့လည်းခေါ်ပါတယ်ရှင်ငရုတ်သီးအကျန်းဘတ်ဖတ်တလက်လေးတွေကိုကျွန်မထည့်ပါတယ်ရှင်ထည့်ပြီးတော့အနံလေးမှုရအောင်လို့ပေါ့နော်ထည့်ပြီးတော့ပြီးတဲ့ရှင်တော့ကျွန်မငပြားလေးထည့်ပါတယ်ရှင်အချိုမှုတ်ထည့်ပါမယ်နော်အဲဆိုငရုတ်သီးကိုအရင်ထည့်မကြော်ပါဘူးเนาะဘာလို့ဆိုတော့တူးသွားမှဆိုတဲ့အတွက်ဝက်သားလေးတွေနူးလောက်ပြီးဖြစ်တော့မှကျွန်မတို့ငရုတ်သီးထည့်ရပါမယ်ရှင်ပြီးရင်တော့အားလုံးမှွေပြီးတော့ကြော်ပေးရပါမယ်ရှင်ဒီဟင်းလေးကလည်းသူကဝတ်သားကြော်ပဲပေါ့နော်ထမင်းစားကောင်းပါလေရှင်အဲ့ဒါလေးရဲ့ကျမကကြတော့ချင်မောင်ရည်လေးရဲ့ပေါ့တွဲဖက်ပြီးစားပါလေရှင်လိုက်ဖက်ပါတယ်နော်ချင်မောင်ရည်နဲ့ဝတ်သားကြော်လေးနဲ့အခုဆိုရင်တော့ဝတ်သားကြော်ရပါပြီရှင်အခုဆိုရင်တော့အရသာကောင်းမွန်နဲ့ဝတ်သားဖက်တလက်ကြော်လေးရဲ့မှာချင်မောင်ဟင်းလေးနဲ့ပေါ့နော်ရပါပြီရှင်ချင်မောင်ဟင်းကတော့ကျမချက်ပြထားပြီးသားပါနော်အခုဗီဒီယိုရဲ့အောက်မှာရှိတဲ့ description မှာကျွန်မ link လေးချပေးထားပါတယ်ရှင်အားလုံးပဲတွားရောက်ကြည့်ရှုနိုင်ပါတယ်နော်